တနည်းကြော်ကြာပိတ်ထားတဲ့လှိုင်းမျိုးနဲ့ဘူဒါယုံလန်းကိုဇန်နဝါရီ3ရက်ညပိုင်းကပြန်ဖွင့်ပေးခဲ့တယ်လို့သိရပါတယ်။လှိုင်းမျိုးနဲ့ဘူလန်းနဲ့ဘူဒါယုံလန်းတောက်အားလွန်ခဲ့တဲ့တနည်းကြော်ခန်းမှစတင်ကရင်းအဝင်အထွက်သွားလာခြင်းအားပိတ်ထားခဲ့ခြင်းဖြစ်ပြီး2023ခုနှစ်ဇန်နဝါရီ3ရက်ညပိုင်းမှစတင်ကအဆိုပါတာစီများအားပြန်လည်ဖယ်ရှားပေးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ပိတ်ထားတာတနည်းနဲ့နှစ်ရက်ကြာပါပြီ။ဘိုလန်ကနေဘူရာယုံလန်းဘက်ဝင်တဲ့နေရာကိုပိတ်ထားတာပါ။ဇန်နဝါရီ3ရက်ညပိုင်းကလာပြီးပြန်ဖွင့်ပေးသွားတာပါလို့အဆိုပါနေရာအနီးနေသူတအူးကပြောကြပါရယ်။အဆိုပါလန်းအားပိတ်ထားတာကြောင့်ရင်းအသွာလာများအနေနဲ့အခက်အခဲများစွာဖြစ်ပေါ်ခဲ့ရပြီးအဲ့ဒီပိတ်ထားတဲ့လမ်းတွင်းတို့ဝင်ရဲကဲနာလန်းဘက်မှဝင်ရကြောင်းသိရပါရယ်။ပိတ်ထားတော့ကဆိုတော်တော်ဒုက္ခရောက်တယ်။အိမ်ကပိတ်ထားတဲ့နာအကျော်လေးမှာပါ။အဲ့ဒါကိုကားနဲ့ကြောက်ဟိုဘက်ကပတ်ဝင်ရတယ်လို့အစောပိုင်းနေရာနီးနေသူတဦးကပြောကြပါရယ်။အစောပိုင်းနေရာအနီးတစ်ဝိုက်မှာ2020ခုနှစ်နောက်ပိုင်းကဆန္ဒပြမှုများပြစ်ခတ်မှုများပောက်ကွဲမှုများမကြာခဏဆွေးတလို့ဖြစ်ပွားလေရှိတာကြောင့်လမ်းအားရင်းအဝင်အထွက်မရှိစေရန်ပိတ်ထားခဲ့ခြင်းဖြစ်ကြောင်းသိရပါရယ်။